เนี่ยที่เด็ดเนาะที่เพื่อนเนาะรู้ไปรู้ยอมไม่ได้ก็สาวจีอ่ะไหมเนาะและดูบาลไลน์ตายาซาบิเบย์โปรดลงมีว่าแบบเนาะวันดูบาลไลน์ตายาอ่ะมาสายอ่ะไหมเนาะวันดูบาสิตุยไปจีเนี่ยเอาเด็ดดูบีอ่ะไปจีเนี่ย เฮ้ยชกตลบเป้าไว้แบบนี้ดูออบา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 ตองกูซาบิบาดูออบาดูออบา ตรีตูบาเจ้าบ่าวเดี๋ยวเจ้าบ่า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 วเจ
còn hi mọi này thiếu giờ luôn rồi phải rất quen đi rồi three two ba cao ngu sao vậy three two ba two three ba line đây là sao vậy ba four two ba three over mắt chú vậy nó này là tôm mà trong một tôm mà bà three over three over four three ba có mà nó trong tay ta xin nhà lâu mà trên này vậy four three ba five three phía dài nó lại đây mất tay vào nó five three phía dài vậy lại đây ngã mất tàu tàu mất bà three ba mấy lít chứ sinh vui quá vậy nó three ba seven three ba lại đây à còn năm mét tàu cú tàu mét ba
7 3 吧。过来，快点。37吧。37吧。7 3吧。ปฐมกวยไล่ตายะไหนนะ95มา73มันเนี่ย37มาเนี่ยก็มาไอ้มาต้องแย่ล่ะ73มาดีมากอมีมาซีแล้วกูไม่ลาหนาวพี่เนาะกูไม่ลาหนาวนี่73บาไล่ตายะ9มา93มาบา73บา37บาตองกูซาเปบา73บาไลน์ดายาซาเปบา37มา47ဖြစ်သွားရင်တော့တောင်ကူအမှတ်တက်သွားပြီဗျ47မှာ47မှာတောင်ကူ၄မှတ်လိုင်းတရား9မှတ်ပါ74ပါ74ပါပထမပွဲဘယ်သူနိုင်လဲကိုဆိုကိုရှမ်းမီတိုင်းတရားနိုင်တာနော်95မှတ်73မှတ်နဲ့ဗျပြေးပြီးတော့ပြီးကြတော့ဖုံးပေထည့်ပြရမှာလား74ပါတိုင်းတရားစားပစ်ပါ7 4ပါဗျာ4 7ပါ4 7ပါเนาะ7 4ပါ4 7ပါ4 7ပါဗျ7 4ပါ
7 4 봐. 아마 뭐 아래요. 포 세바 마. 포 세바 마 뱌. 포 세바. 와 마. 야야야야. 세바 포 바 뱌. 너 메레 삐신 외 와 뱌. 너 고추 세다라 너가. 高一点，超那个高那个没的，超一下高，委婉的喏，起码个这种领导话喏，fight的厉害哈，挺委婉的。7番破吧。7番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 
人包吗？包你，包你，哇，得了，哇，你说包包，你来包，包嘛嘞，白衣啊嘞，龙啊，别穿龙啊，偏的，偏的来干嘛？知道高嘛人了，秀，没嘞，白来嘞，秀的表姐啊，高嘛嘞，三班铺吧。塞班铺吧。铺塞班吧。我都来跑了，我跑了，没事了。先玩两下，搞你嘛啦，那第五遍，搞没加油。六万不行。三万跑吧，我都来表了，我都来。我的国外没去，去个的国外。去个的教室多嘛嘞？那国外的表的啦。国外的，国外的，教室嘛去表来嘛。教室嘛去完了，我的国外。我去教室。哎，佛别在呢。来大家，什么？当古林吧吧。哭家的路上表的来的闹闹闹来了呀就这个一问一呢人家先看你干你啦是不没带过一遍闹着呢真的让杨公闹着哎铺吧9 4ဖြစ်သွားပြီเนาะ9တရားမှတ်တက်သွားပြီ9 4ပါ9 4ပါโอ้นายมาก้าวมาเนาะเซ่เท่าดิลงว่าชิ้นท่องเนี่ยตัดชิ้นนี่เนี่ยลงว่าลายตายาตองก็ก้าวเลยเว้ยเนาะละเต็งลงลงว่าลายตายาปูပြီးတော့ชิ้นใส่နိုင်တော့တော့တွေ့ရတယ်ပဲเนาะโอ้นายมาไนฟ์โฟบาก้าวมาเนาะဒီဘက်ကกระดงရဲ့เบยี้ရဲ့จ้องตาရဲ့ลงว่าမခေဘူးပြတော့ก้าวเลยเนาะ
ရှင်းနေတယ်တားဆဲတယ်နော်ကိုနိုင်ပါရက်ဆက်တယ်နော်လိုင်းတယ်ရှင်းဆက်ချက်တွေလုံးဝကြောက်เสียရည်နော်တားဆဲကိုနိုင်ပါနိုင်ဖို့ပါနိုင်ဖို့ပါဟိုနိုင်ပါဗျတောင်ကိုစပစ်ပါနိုင်ဖို့ပါကျောင်းသားရဲ့ဘဝပြည့်ရှင်ရဲ့လုံအားပါရနော်ကောင်းပါရဲ့မခက်လောက်ဘူးဗျကိုမင်းနဲ့ရေးလိုက်ရရနိုင်တာတော့ပထမပွဲ15မှတ်73မှတ်နေဖို့နိုင်ပါတော့တော့ကြာပါလေဒီကွာလဲခေါင်းမှာပြန်နေပါလေဟုတ်ရှိနေရရသဖို့နိုင်ပါရှင်နေတော့ခေါင်းနဲ့လို့ဘူးနဲ့လည်းဘိုက်ပြေးတာဘိုက်ပိတ်နေမှန်လားဒီလေရရဖိုက်နိုင်ပါတောင်ကိုမတ်တက်ပြီနော်ဖိုက်နိုင်ပါအမလေးကြောက်စရာကောင်းတယ်နော်ကျောင်းသားရဲ့ဟိုကဒီလုံးတက်ချင်းကြီးကလုံးဝဝီခေါ်တယ်ဗျာနော်ကြောက်စရာ95ပါနိုင်ပါไฟไหนมาไฟไหนมาเฮ้ยไฟไหนมาไฟไฟบาจ้องตาเลยลงอ่ะอภิปุ๊บไม่รู้ว่าแบตตัวก็เอาได้ป่ะเนาะวี้ยะเนี่ยลงอ่ะเอามาดิ95บาเนี่ย95ပါ59ပါ59ပါ95ပါကိုပြောရပြတော့ဘွယ်လိုင်းတရနိုင်နာနော်15မှတ်73မှတ်ဖိုက်နိုင်ပါတောင်ဦး5မှတ်လိုင်းတရ6မှတ်တောင်ကူစာပြ59ပ95ပါ95ပါ95ပါလိုင်းတရစားပစ်ပါ
ကိုပထမပွဲမှာလိုင်တိုင်နိုင်တယ်နော်ဒီဘက်ကလိုင်တိုင်ရရှင်းစေတွေကတော့လုံးဝကြောက်စရာကောင်းတယ်ဗျာနော်ကြောက်ခမန်းကြီးဦးရဲ့ဝင်းတို့ပစ္စည်းတော့မလာဘူးလဲဆိုမလာဘူးပြမတွေ့ဘူးနော်ကျော်မျိုးတို့အေးထက်တော့လာတယ်ဝေးဝေးဟာမယ်လေးပြစ်ရှင်ဝေးသွားပြီမင်းတို့က95ပါ95ပါ95ပါ59ပါမင်္ဂလာပါကိုကြီးမိထုတ်ချတာ59မှာလိုင်လိုင်ကမိရဟုတ်တယ်ဗျမိတယ်ဗျသူတို့ကနိုင်ဖိုက်ပါ59မှာတောင်ကူစားပြပါစစ်နိုင်မှာတောင်ကူအမတ်တက်ပြီနော်စစ်နိုင်မှာစစ်နိုင်မှာတက်လဲသူအိမ်နေစားပြီးပြည့်ပြည့်နေတာနိုင်စစ်ပါနိုင်စစ်ပါစစ်ပါကောင်းပါရဲ့နော်ဒီဘက်ကအစဲအထောက်တွေတက်ရှင်းနေလုံးဝတော်တော်ပြည့်စုံတယ်လို့ပြောမှာနော်လိုင်လိုင်ရှင်းစေတာလည်းကြောက်ရပါဘူးနော်ဒါကိုလက်ခံတယ်ဗျကျွန်တော်လက်ခံပါတယ်ဘုရားဘယ်နဲ့ရေကုန်ပြောတာတန်းစစ်ပါစစ်တန်းမှာတောင်ကူ6မှတ်လိုင်တရာ10မှတ်ဒီတို့ဆက်တန်းစစ်ပါလိုင်တရာ10မှတ်တောင်ကူ6မှတ်စစ်တမ်းပါဘယ်ရောက်တော့ရှိဦးညမှာလဲဟုတ်လားတောက်ခမန်းကြီးကောင်းပါတန်းစစ်ပါနားရဲလို့စစ်တမ်းပါဟိုဘက်ကရဲတော်ဘရော့ဒ်လုံးစမိပြီနော်7တန်းပါဘရော့ဒ်လုံးစမိပြီနော်7တန်းပါ8တန်းပါမဲလေးတို့တောင်ကူတို့အမှတ်တက်လာရင်တော့8လက်ဖြစ်သွားရင်တော့တောင်ကူအမှတ်တက်လာ8လက်ပါကိုချီဦးစပစ်တော့ပြင်ပြီးတော့ထိုးပါလေဗျကိုချီဦးထိုးနေရလေအခုလက်ရှိနော်
张伟七麦，蓝大爷三麦。哎，来吧。nine lepi gai no ye dao bro lo tat mi wa ya no nine lepi gai no amat ka tamat ba cha na ro ya no nine lep ba lat nine ma nine lep ba lan nine ma eleven nine ဖြစ်သွားရင်တော့မဲလေးပြည့်စင်ပိုက်တိုးသွားပြန်ပြီနော် eleven nine မှာတိုင်းတရာ7မှတ်တောင်ကို6မှတ်ပါ12 nine ဖြစ်သွားရင်တော့ဒီဘက်ကတိုင်းတရာရဲ့ချင်းစရာရဲ့လက်ဖြားခါပါတယ်ရက်ဆက်ပါနော်ကရုံးလို့ဖယ်ကြီးတို့ចောင်းသားတို့ကျေကိုရောက်ပါရလားချီးရသူရောမဲလို့ပြီးပက်ဆက်လူဖြစ်တယ်သူတို့ချင်းဆက်ရရက်ဆက်တယ်ဖွဲ့ဆက်တကြရေကတောင်နေနေတယ်လို့ပြောပါသေးတယ်ဟုတ်ကဲ့ပါမသိဘူးကစားသမားတွေသူတို့ကြိုက်ရင်တော့ဖတ်ကြတာပဲဗျနော်တားမရပါဘူးဒါတော့ဟုတ်လားသူတို့လည်းစပေါ်စာအခုနဲ့ခတ်တာမဟုတ်ပါနော်ကိုပတ်စံကိုစိုက်ထုတ်ပြီးခတ်ကြတာပါနော်တောင်ဘက်ကပြောတာပါတွဲနိုင်ပါကောင်းပါရင်တော့ဂရုံချုပ်တသေးလေးကောက်ဝေးပါနော်နိုင်တွဲပါတွဲနိုင်ပါကောင်းပါတော့ကတော့ကလည်းလုံးဝရှင်းထောင်းတာလေလုံးဝဗန္ဒရရောလုံးဝမရိုင်းပြန်တော့ကန်းထောင်းနိုင်တယ်ဗျအကြောင်းသားအကြိုက်လေးတွဲနိုင်ပါဟုတ်နိုင်ပါကောင်းပါတော့ကတော့ချင်းဆက်သွားပဲမင်းနော်ဟုတ်နိုင်ဖြစ်သွားရင်နော်လိုင်းတရားသမဲစလက်မကူတော့စရပါပြီเนาะဟုတ်နိုင်ပါဟုတ်တယ်ကပ်တူတော့အဲ့လောက်မဆင်နိုင်ဘူး point နိုင်ပါလိုင်းတရားဒိန်းချမတ်ကိုရပါရင်เนาะ point နိုင်ပါတန်ခါရဒိန်းချမှတ်ကိုရပါရင်တော့ point 9ပါ 9 point ပါတောင်ကူစားပစ်ပါမိပါတယ်ကိုကြီးရဲထောင်ဘရောနှလုံးမိပါတယ်နော်哦我也是。哎你有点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 你有
်ရှင်ကြီးဘယ်ကကြည့်ဟောကိစ္စနိုင်မှာ15မှတ်9မှတ်နဲ့လှိုင်းတရားတောင်ကိုဒုတိယပွဲလည်းထပ်နိုင်သွားတယ်ဗျာเนาะကျေးဇူးတင်ပါတယ်ဒီနေ့ပွဲမှာတော့လှိုင်းတရား3ကတောင်ကို3နှစ်ပွဲပြတ်အနိုင်ရရှိပါတယ်ဗျာเนาะနောက်ထပ်ဆက်ပွဲကောင်းနေရှိရင်လည်းကျွန်တော်ထပ်လွှင့်ပေးပါအောင်မယ်ကျေးဇူးပါဟုတ်တယ်ကိုမြင့်ကြိုင်လိုင်တရားလုံးဝချင်းဆက်တွေရောထောင်းလာတယ်လုံးဝတည်ကြပြန်နော်